မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမာရေဒီယိုဖွင့်သူဖွင့်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဒီဇင်ဘာလ15ရက်တောက်ကြနေ့မနက်ပိုင်းမြစီမာရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်7:00ကနေ8:00ခွဲထိစတင်ထုတ်လွှင့်နေပါပြီကျွန်တော်မင်းလက်ပါဒီကနေ့မနက်နားဆင်ရမယ့်စီစဉ်တွေကတော့မြန်မာစစ်တပ်နဲ့လက်အောက်ခံအဖွဲ့အစည်းတွေက2023ခုနှစ်နိုဝင်ဘာလ30ရက်နေ့အထိအရက်သားနေအိမ် 8,000 နီးပါးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ Data for Myanmar အဖွဲ့ကဒီဇင်ဘာလ13ရက်နေ့မှာထုတ်ပြန်လိုက်တဲ့သတင်းနဲ့အတူရခိုင်ပြည်နယ်မြောက်ဦးမြို့မှာဒီဇင်ဘာလ13ရက်နေ့မှာစစ်ကောင်စီတပ်က MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့လာရောက်ပစ်ခတ်ခဲ့ရမှာရှေးအောင်ဖျားတချို့ဖျက်ဆီးခဲ့တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနှာစင်ကြပါမယ်အဲ့နမှာတော့စီးပွားရေးသတင်းတွေနဲ့ဒီကနေ့အတွက်သတင်းသုံးသပ်ချက်စီစဉ်ကိုနားဆင်ရဖို့ရှိတယ်လို့လိင်္ဂါတဆင့်ကူးစက်တက်တဲ့ယောဂါတွေအကြောင်းပြောပြထားတဲ့ကျမ်းမာတုဒ္ဒလူမှုဘဝစီစဉ်ကိုနားဆင်ရမှာပါခင်ဗျာ။မြန်မာစစ်တပ်နဲ့လက်အောက်ခံအဖွဲ့အစည်းတွေက2023ခုနှစ်နိုဝင်ဘာလ30ရက်နေ့အထိအရက်သားနေအိမ် 8,000 နီးပါးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့လွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ Data for Myanmar အဖွဲ့ကဒီဇင်ဘာလ13ရက်နေ့မှာထုတ်ပြန်ပါတယ်။နေအိမ်မီးရှို့ဖျက်ဆီးခံရမှုဖြစ်စဉ်တွေဟာ2023ခုနှစ် January လကစတင်ပြီးကျဆင်းလာတယ်လို့လည်းဆိုပါတယ်။ Data for Myanmar ရဲ့စီးနေရ2021ခုနှစ် February လ1ရက်နေ့ကနေ2023ခုနှစ် July လ31ရက်နေ့အထိခုခံစစ်တွေပြင်းထန်နေတဲ့စကိုင်းတိုင်းကနေအိမ် 9,503 လုံးနဲ့အများဆုံးမီးရှို့ဖျက်ဆီးခံခဲ့ရတာပါ။2023ခုနှစ်ကစပြီးအရက်သားနေအိမ်တွေမီးရှို့ခံရတဲ့ဖြစ်စဉ်တွေကျဆင်းလာတာဟာစစ်တပ်ကစစ်ရေးအရအရေးနှိမ့်လာတာကြောင့်လို့စကိုင်းတိုင်းဝက်လက်မြို့နယ်ဒေသကာကွယ်ရေးအဖွဲ့တာဝန်ရှိသူတူကပြောပါရယ်စစ်တပ်အာဏာသိမ်းတဲ့2021ခုနှစ် February လ1ရက်နေ့ကနေ2023ခုနှစ် July လ31ရက်နေ့ထိစစ်တပ်နဲ့လက်အောက်ခံအဖွဲ့အစည်းတွေဟာအရက်သားနေအိမ် 9,000 ခွဲနီးပါးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ Data for Myanmar ကအခုနှစ် August လ9ရက်နေ့မှာထုတ်ပြန်ခဲ့ပါရယ်ဒါကြောင့် Data for Myanmar ရဲ့စီးနွေအရအခုနှစ် July လ31ရက်နေ့ကနေ November လ30ရက်နေ့အထိ4လအတွင်းမှာအရက်သားနေအိမ် 2,400 ထပ်မံမီးရှို့ဖျက်ဆီးခံခဲ့ရတာဖြစ်ပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နားဆင်ရမှာပါ။ရခိုင်ပြည်နယ်မြောက်ဦးမြို့မှာဒီဇင်ဘာလ13ရက်နေ့ကစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်က MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့လာရောက်ဖြစ်ခတ်ခဲ့ရမှာရှေးဟောင်းဖျားတချို့ပျက်စီးသွားတယ်လို့ဒေသခံတွေကဆိုပါတယ်။ရတနာမန်အောင်ဖျားနဲ့ဖျားသိန်းတော်ကြီးအပါအဝင်ဖုန်ကြီးကြောင့်မှလက်နက်ကြီးကြီးကြတာကြောင့်ထိခိုက်သွားတာလို့လုံခြုံရေးအရာအမည်မဖော်လိုတဲ့ဒေသခံတအူကပြောပါရယ်။မြောက်မြို့အဝင်းအလဲစေးရက်ကဘလူးကန်ရွာနာမှာမနေ့ကညနေပိုင်းမှာမြေပြင်ထွက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုရခိုင်တပ်တော် AA ကကြားဖြတ်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ကတိုက်ခိုက်ရဟတ်ရင်နဲ့နိုင်ဝတ်ကျော်ကြားလာရောက်ပစ်ခတ်ခဲ့တာလို့ဆိုပါရယ်။ရခိုင်တပ်တော် AA ပါဝင်တဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ဒီဇင်ဘာလ13ရက်နေ့ကထုတ်ပြန်ချက်မှာမြောက်မှာမနေ့အနည်းငယ်ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကလေကြောင်းပစ်ခတ်တာကြောင့်ရှေးဟောင်းသမိုင်းဝင်စီတွေဖျားတချို့ပျက်စီးသွားခဲ့တယ်လို့ဖော်ပြထားပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့မြောက်ဦးမှာရှိတဲ့ယဉ်ကျေးမှုအဝင်နဲ့ဖျားစီရီတွေကြားမှာအေအေကခံကြုပ်တွေယာယီနေရာတွေပြုတ်လုပ်ပြီးပြစ်ခတ်တိုက်ခိုက်တာတွေရှိတယ်လို့စစ်ကောင်စီလက်အောက်ခံမြမအလင်းတင်းစာမှာပြောဆိုထားပါတယ်။မြောက်ဦးမြို့ဟာရှေးဟောင်းသမိုင်းဝင်မြို့ဖြစ်တယ်လို့ရခိုင်ပြည်ရဲ့နောက်ဆုံးမင်းနေပြည်တော်လည်းဖြစ်ပါတယ်။ရခိုင်ပြည်ရဲ့အဆက်ဆက်ကတိစောက်ခဲ့တဲ့ရှေးဟောင်းအမွေနှစ်တွေကိုကမ္ဘာယဉ်ကျေးမှုအမွေနှစ်ဖြစ်တရားဝင်အသိမှတ်ပြုခံရဖို့အဆိုပြုလွှာတင်ထားချိန်မှာအခုလိုတိုက်ပွဲတွေကြားရှေးဟောင်းအမွေနှစ်တွေဒီထက်ပိုပြီးပျက်စီးသွားမှာကိုစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ပဲခူးတိုင်းကြော်ကားမြို့နယ်အလှိုင်ကြီးရွာကနေတလုံးပေါ်ကိုဒီဇင်ဘာလ13ရက်နေ့ည9:00လောက်ကလက်နက်ကြီးကြီးကြက်ရောက်ပောက်ကွဲခဲ့တာကြောင့်အရဲသားပြည်သူ2ဦးသေဆုံးပြီး2ဦးထဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါရယ်။သေဆုံးသူတွေဟာအသက်45နှစ်အရွယ်ဦးဒီဝါနဲ့အသက်85နှစ်အရွယ်ဦးဖိုးစိတ်တို့တားဖတ်2ဦးဖြစ်ပြီးနောက်ထပ်တားဖြစ်သူအသက်52နှစ်အရွယ်ကဦးနာပေနဲ့တခြားရွာကစစ်ဘေးရှောင်လာတဲ့အသက်20အရွယ်မောင်တန်တို့ထဏ်ရာရရှိခဲ့ပါရယ်။နေအိမ်ကိုလက်နက်ကြီးကြီးကျရောက်ချိန်မှာတဦးပွဲချင်းပြီးတည်ဆုံးခဲ့ပြီးဒဏ်ရာသူ၃ဦးရဲကဒဏ်ရာပြင်းထန်တဲ့နောက်တဦးထပ်မံတည်ဆုံးသွားခဲ့တယ်လို့လုံခြုံရေးအရာအမည်မဖော်လိုတဲ့ဒေသခံတို့ကပြောဆိုပါရတယ်။အဲ့ဒီလက်နက်ကြီးကြီးကိုအင်ဂျင်200ကျော်ရှိတဲ့အလှိုင်ကြီးရွာနဲ့2မိုင်လောက်အကွာမှာရှိတဲ့ကြောက်ကြီးမြို့နယ်ဘေးစလုတ်အခြေဆိုင်စစ်ကောင်စီခလာယာ264တပ်ရင်းက120မမနဲ့လှမ်းပစ်တာလို့ဒေသခံတွေကပြောပါရတယ်။ပြီးခဲ့တဲ့ဩဂတ်လ29ရက်နေ့ကလည်းကျောက်တကားမြို့နယ်ကညင်ကျိုးရွာတဲ့ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်၄နှစ်အရွယ်ကလေးငယ်တအူးပါဝင်
အမျိုးသမီးတဦးဒဏ်ရာရသွားတယ်လို့ကီမျိုးသားစီယုံ KN တွေကသတင်းထုတ်ပြန်ခဲ့ပါတယ်ချင်းမြင့်နယ်အတွင်းကလေးတီးတိမ်ဖလန်ကားလမ်းမကြီးကိုစီးရင်ချင်းဒေတာကာကွယ်အဖွဲ့ CDF CDM CM ကပိတ်ထားတာကြောင့်ဘားလုံးကြီးရွာအနီးမှာကားအစီးတရာကျော်ဟာနိုဝင်ဘာလကောင်ကဆလို့ဒီဇင်ဘာလ14ရက်နေ့ဒီကနေ့အထိအချိန်နှစ်ပတ်ကျော်ကြာပိတ်မိနေတယ်လို့ဒေတာကန်တွေကပြောပါတယ်ပိတ်မိနေတဲ့ကားသမားတွေနဲ့ခီးတယ်တွေကိုဘားလုံးရွာဒေတာကန်တွေကလက်ခံပြီးနေထိုင်ခွင့်ပေးထားပေမဲ့ပိတ်မိတဲ့အချိန်ကြာလာတာကြောင့်အခက်အခဲဖြစ်နေတယ်လို့လုံခြုံရေးအရာအမည်မဖော်လိုတဲ့ဒေတာကန်တို့ကပြောပါတယ်စကိုင်းနိုင်ကလေးမျိုးကနေပြည်မဘက်ကိုသွားလာတဲ့အဓိကလမ်းဖြစ်တဲ့မဟာမြိုင်လမ်းကိုတိုက်ပွဲတွေကြောင့်ပိတ်ထားတာနှစ်လနေပါရှိနေပြီဖြစ်တာကြောင့်ကလေးမျိုးကနေချင်းတောင်ဘက်ကိုတက်ပြီးဟာခဘက်ကနေပြည်မဘက်ကိုပြောင်းလဲသွားလာနေကြရတာပါလက်ရှိမှာကလေးမျိုးကိုဓာတ်စီအပါဝင်ကုန်စီတည်ယူဖို့လမ်းကြောင်းအလုံးပိတ်ထားတာကြောင့်ဓာတ်စီအပါဝင်စားတောက်ကုန်ပစ္စည်းတွေပြက်လက်နေပြီးဈေးလုံးတွေမြင့်တက်နေတယ်လို့ဒေတာကန်တွေကပြောပါတယ်ချင်းပြည်နယ်ကလေးတိုင်းငယ်ဖလန်ဟာခလမ်းမကြီးနဲ့ချင်းပြည်နယ်မြောက်ပိုင်းဝင်ပေါက်ကိုနိုဝင်ဘာလ28ရက်နေ့ကစပြီးတားလာတာတွေမလုပ်ကြဖို့စီးရင်ချင်းဒေတာကာကွယ်အဖွဲ့ CDF CDM စီးရင်ကထုတ်ပြန်ထားတာပါနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားကြတာပါဆက်လက်ပြီးသတင်းလာနေတဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်နဲ့ကိုမင်းလက်တို့ကပြောပြတော့မှာဖြစ်ပါတယ်နားဆင်ပါရှင့်တရုတ်ပြည်တွင်းပြစ် C919 ဂျယ်လီယန်ကိုဟောင်ကောင်မှာပြသတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။တရုတ်နိုင်ငံရဲ့ပြည်တွင်းတုတ်ခီးတဲ့ဂျယ်လီယန်အစ်စ်ကိုဒီဇင်ဘာလ23ရက်ဗုဒ္ဓနေ့ကပြည်မာကြီးရဲ့အပြင်ဘက်မှာပထမဆုံးအဖြစ်ဟောင်ကောင်မှာပွဲထုတ်ပြသခဲ့ပါရစေ။မေလမှာပထမဆုံးခီးတဲ့ပြေးဆွဲပြန်တမ်းမှုကိုစတင်ခဲ့တဲ့ C919 ဂျယ်လီယန်ဟာဥရောပနဲ့အမေရိကန်ပြိုင်ဘက်တွေနဲ့လေကြောင်းနည်းပညာရှင်ပြိုင်မှုနဲ့တရုတ်ရဲ့ပြည်ပနည်းပညာအပေါ်မှီခိုနေရမှုကိုရှော့ချဖို့ပေကျင်းရဲ့ဆယ်စုနှစ်နဲ့ချီကြိုးပမ်းမှုရဲ့အဓိကရလဒ်ဖြစ်ပါတယ်တရုတ်ဆိုရပါတရုတ်စီးပွားပြည်လေကြောင်းကော်ပိုရေးရှင်း COMAC ကထုတ်လုပ်ခဲ့တဲ့ပေါ်ပါပြီးကိုရီးယားသေးတဲ့ C919 ဂျယ်လီယန်ဟာ Boeing 373 MAX နဲ့ Airbus A320 တို့လိုမျိုးပြည်ပမော်ဒယ်တွေကိုရှင်ပြိုင်နိုင်ဖို့တရုတ်ကမျှော်လင့်ထားပါတယ်အကျင့်ပြတ်ချစားမှုစွဲချက်တွေနဲ့ဂျပန်ဝန်ကြီး၄ဦးထုတ်ပယ်ခံရမဲ့သတင်းတွေထွက်ပေါ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ပန်ဒီဘန်နာရဲ့အရှုပ်တော်ပုံကြောင့်ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါဟာဝန်ကြီး၄ဦးကိုဒီဇင်ဘာလ23ရက်ဗုဒ္ဓနေ့မှာယာရုကထုတ်ပယ်ပြစ်မယ်လို့မျှော်လင့်ရကြောင်းမီဒီယာတွေမှာဖော်ပြကြပါတယ်။ဖေရှားခံရသူတွေထဲမှာကီရှိဒါရဲ့ညာလက်ရုံးဝန်ကြီးဟီရိုကာဇုမဲဆူနိုစီးပွားရေးစက်မှုနဲ့ကုန်သွယ်ရေးဝန်ကြီးယာဆူတိုရှိနီရှီမူယာတို့ပါဝင်ပါတယ်။ပြည်ထောင်စုဝန်ကြီးဂျွန်ဂျီဆူဇူကီစိုက်ပျိုးရေးဝန်ကြီးအီချီရိုမီယာရှိတာနဲ့ဒုဝန်ကြီး၅ဦးတို့လည်းပါဝင်ပတ်သက်နေကြောင်းအမည်မဖော်လိုတဲ့အစိုးရနဲ့ပါတီသတင်းရင်းမြစ်တွေကိုကိုးကားပြီးမီဒီယာအများပြားကဖော်ပြခဲ့ပါတယ်။2022ခုနှစ်အောက်တိုဘာမှာတာဝယ်စတင်ယူချိန်ကလေးကအဆင့်သတ်မှတ်ချက်တွေကျဆင်းသွားခဲ့တဲ့အသက်66နှစ်အရွယ်ကီရှိတာဟာဒေသစံတော်ချိန်ညနေ6နာရီမှာပြုလုပ်မဲ့သတင်းစာရှင်းလင်းပွဲအပြီးအဆိုပါဆုံးဖြတ်ချက်ကိုကြေညာပွဲရှိပါတယ်။ယာရုကထုတ်ပယ်ခံရသူအလုံးဟာဂျပန်နိုင်ငံကိုဆယ်စုနှစ်နဲ့ချီပြီးပြဿနာတစ်စုံတစ်ရာမရှိဘဲအုပ်ချုပ်ခဲ့တဲ့ Liberal Democratic Party LDP ရဲ့အကြီးတန်းအရာရှိတွေဖြစ်ကြပါတယ်။အာရှပစိဖစ်ဒေသကိုမတည်မငြိမ်ဖြစ်စေမဲ့ကြိုးပမ်းမှုတွေကိုဆန့်ကျင်ဖို့လိုကြောင်း VN ကိုရှီကျင်းဖင်ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တရုတ်နဲ့ဗီယက်နမ်နိုင်ငံတွေမှာအာရှပစိဖစ်ဒေသကိုမတည်မငြိမ်ဖြစ်စေမဲ့ကြိုးပမ်းမှုမှန်သမျှကိုဆန့်ကျင်ဖို့တာဝန်ရှိကြောင်းတရုတ်သမ္မတရှီကျင်းဖင်ကဟနွိုင်းသို့ခီးစဉ်အတွင်းဒီဇင်ဘာလ23ရက်ဗုဒ္ဓနေ့မှာရှီကျင်းဖင်ကပြောကြားခဲ့ပါတယ်။ဒီခီးစဉ်ဟာ6နှစ်အတွင်းအိန္ဒိချင်းဗီယက်နမ်နိုင်ငံတို့ရှီကျင်းဖင်ရဲ့ပထမဆုံးခီးစဉ်ဖြစ်ပြီးနှစ်နိုင်ငံကြားပို့မှုနှက်ရှိုင်းတဲ့ဆက်ဆံရေးကိုကတိပြုခြင်းနဲ့အတူယထာလန်ဖောက်လို့ရေးအပါအဝင်တဘောတူညီချက်ပေါင်း30ကျော်ကိုလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်စက်တင်ဘာလမှာဗီယက်နမ်နဲ့ဆက်ဆံရေးမြင့်တင်နိုင်ခဲ့တဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့ခီးစဉ်အပြီးမှာအခုလိုရှီကျင်းဖင်ရဲ့နှစ်ရက်ကြာခီးစဉ်ထွက်ပေါ်လာခြင်းဖြစ်ပါတယ်တရုတ်နဲ့ဗီယက်နမ်တို့ဟာအာရှပစိဖစ်ဒေသကိုမတည်မငြိမ်ဖြစ်စေမဲ့ဂျိုးပန်းမှုမှန်သမျှကိုဆန့်ကျင်ဖို့တတိရှိတယ်လို့ရှီကျင်းဖင်ကပြောကြားခဲ့ကြောင်းနိုင်ငံပိုင်ဆင်ဝါသတင်းဌာနမှာဖော်ပြပါရှိခဲ့ပါတယ်။ဗီယက်နမ်ဟာအင်အားကြီးနိုင်ငံတွေနဲ့ဆက်ဆံရေးမှာဝါပင်တန်တမာရေးကိုကာလရှည်ကြာကင်ဆယ်ထားခဲ့ပြီးတရုတ်အမေရိကန်နှစ်နိုင်ငံစလုံးနဲ့ဆက်ဆံရေးကောင်းမွန်အောင်ထိန်းသိမ်းထားပါတယ်။
ိုင်ငံတကာသတင်းတွေကိုကိုနွေမောင်ကတင်ဆက်ပေးခဲ့တာပါအခုဆက်ပြီးပြည်တွင်းသတင်းထွာတွေကိုနားဆင်ကြပါမယ်စစ်ကောင်စီတပ်သားတွေစွန့်ခွာထွက်ပြေးသွားတဲ့ကွန်ဖက်စကန်ကိုဒေါ်လာအင်တပ်ဖွဲ့တွေအလွယ်တကူသိမ်းပိုက်လိုက်တဲ့သတင်းထွာကိုတင်ဆက်ပေးကြပါမယ်ဘကိုးတိုင်းရွှေကျင်မြို့နယ်ကွန်ဖက်ရွာအနီးမှာရှိတဲ့စစ်တပ်စခန်းတစ်ခုကိုတွားရောက်တိုက်ခိုက်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမရှိတော့ဘဲစခန်းစွန့်ခွာထွက်ပြေးသွားတယ်လို့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA တပ်ဖွဲ့ကပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကကရင်မြို့သားလွတ်မြောက်ရေးတပ်မတော် KNLA ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA နဲ့မဟာမိတ်ပူးပေါင်းအဖွဲ့ကတပ်ဖွဲ့ဝင်တွေစစ်ကောင်စီတပ်ရဲ့ကွန်ဖက်အထိုင်စခန်းကိုနယ်မြေရှင်းလင်းရေးပြုလုပ်ခဲ့တာဖြစ်တယ်လို့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA ကထုတ်ပြန်ထားပါတယ်ဒီသတင်းပြည်စုံကိုတော့မြစီမရဲ့ဝိုင်းတော်သားကိုခတ်ຫນွေကတင်ဆက်ပေးမှာဖြစ်ပါရယ်ခင်ဗျာဂိုဒန်ရွှေကျင်မြို့နယ်ကွန်ဖက်ရွာအနီးမှာရှိတဲ့စစ်တပ်စခန်းတစ်ခုကိုတွားရောက်တိုက်ခိုက်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမရှိတော့ဘဲစခန်းစွန့်ခွာထွက်ပြေးသွားတယ်လို့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA တပ်ဖွဲ့ကဒီဇင်ဘာ12ရက်နေ့မှာထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့ကကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA နဲ့မဟာမိတ်ပူးပေါင်းအဖွဲ့ကအဖွဲ့ဝင်တွေကစစ်ကောင်စီရဲ့ကွန်ဖက်အထိုင်စခန်းကိုနယ်မြေရှင်းလင်းရေးပြုလုပ်ခဲ့တာဖြစ်တယ်လို့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BPLA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကိုလင်းလင်းကပြောပါတယ်ကျွန်တော်တို့တွားရောက်တိုက်ခိုက်တဲ့ချိန်မှာရန်သူကဆုတ်ခွာထွက်ပြေးသွားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လက်နက်ပစ္စည်းတော့မရခဲ့ပါဘူးအဓိကကကျွန်တော်တို့ဒီရိတ်ခါစားတပ်ကုန်ပစ္စည်းတွေရှိမယ်နောက်ဒီတက်စခန်းခုံးပေါ့နော်ဒါကိုအဓိကကျွန်တော်တို့ရရှိခဲ့တာဖြစ်ပါတယ်ဒီလိုကွန်ဖက်တက်စခန်းမှာလက်နက်ခဲယမ်းတွေမရှိတော့တဲ့အတွက်စစ်ကောင်စီတပ်သားတွေကြံခဲ့တဲ့ရိတ်ခါတွေကိုအနီးတစ်ဝိုက်မှာရှိတဲ့ဒေသခံပြည်သူတွေကိုဝင်ငှခဲ့တယ်လို့သူကဆက်လက်ရှင်းပြပါတယ်လက်ရှိအချိန်ကစစ်ကောင်စီတပ်သားတွေရဲ့အင်အားလျော့နေနေပြီဖြစ်တာကြောင့်မြို့ပြနဲ့နီးတဲ့နေရာတွေမှာသာအင်အားတွေစုပေါင်းပြီးခြေကုပ်ယူနေတာတွေရှိတယ်လို့ကိုလင်းလင်းကပြောပါတယ်။အခုဆိုလို့ရှိရင်ရန်သူဘက်မှာကဒီစစ်တီအင်အားပြုံးတိမှုတွေရှိတာကြောင့်မလို့ဒီစခန်းကုန်းအများကြီးကိုထိန်းသိမ်းထားဖို့ဆိုတာကတော်တော်ခက်ပါတယ်။ဒါကြောင့်ပဲဒီမြို့နဲ့နီးတဲ့စခန်းတွေမှာဒီအင်အားတွေကိုပေါင်းပြီးတော့ခြေကုပ်ယူလာတာတွေဖြစ်ပါတယ်။ကွန်ဖက်တက်စကန်မှာရခိုင်ကစစ်ကောင်စီတပ်အင်အား50ကျော်အခြေချတပ်ဆွဲထားပြီးတော့စကန်သိမ်းပိုက်ခဲ့တဲ့ဒီဇင်ဘာ10ရက်နေ့မနက်မှာတော့စစ်ကောင်စီတပ်သားတွေပြန်လည်ဆုတ်ခွာသွားတာလည်းဖြစ်ပါတယ်။ဒီနေ့ဒီဇင်ဘာ13ရက်နေ့မနက်9နာရီကလည်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ် BPLA တို့ပါဝင်တဲ့မဟာမိတ်ပူးပေါင်းအဖွဲ့ကတပ်ဖွဲ့ဝင်တွေဟာပဲခူးတိုင်းဖြူမြို့ရန်ကုန်မန္တလေးလမ်းမပေါ်မှာရှိတဲ့ညောင်ပင်သာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာလက်နက်ကင်ပရိပခါတွေနဲ့နိုင်ငံရေးအကြက်တဲတွေပေါ်ပေါက်နေတဲ့မြန်မာနိုင်ငံမှာစာနာမှုအကူအညီဖြင့်ဗြိတိန်နိုင်ငံကစတာလင်ပေါင်၄တန်းခွဲဒေါ်လာ 5.6 တန်းကျော်30မယ်အကြောင်းကြေညာလိုက်ပါတယ်မြန်မာနိုင်ငံမှာစစ်ဘေးဒဏ်ကိုတိတိတတ်တာခံစားနေရတဲ့နေရာဒေသတွေဖြစ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းအရှိတောင်ပိုင်းဖြစ်တဲ့ကရင်နီကယားပြည်နယ်နဲ့ကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့ကစစ်ဘေးရှောင်ဒုက္ခသည်တွေကိုထောက်ပံ့သွားမယ်လို့ဗြိတိန်နိုင်ငံကကြေညာထားတာပါအောက်တိုဘာလနောက်ပိုင်းကစလို့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေကစစ်ကောင်စီပေါ်စစ်စင်ရေးတွေစတင်ခဲ့ရကမြန်မာနိုင်ငံနေရာတော်တော်များများမှာတိုက်ပွဲတွေတကြော့ပြန်ပြင်းထန်လာခဲ့ပြီးနောက်ထပ်နေရက်စွန့်ခွာရသူ 9,800 ရှိတယ်လို့လဲကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာယုံ UN OCHA ကခန့်မှန်းထားပါတယ်ရခိုင်ပြည်နယ်မှာရှိတဲ့ဒုက္ခသည်စခန်းပေါင်း120ကျော်ကိုအရပ်ဘက်အဖွဲ့အစည်းတွေနဲ့အတူပူးပေါင်းပြီးအထောက်ပံ့တွေပေးနိုင်ခဲ့တယ်လို့လဲဗြိတိန်ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်စာနာမှုအကူအညီလိုအပ်ချက်တွေကြီးကြီးမားမားရှိနေပေမယ့်ဒီနှစ်2023ခုနှစ်မှာရထားချက်ရန်ပုံငွေရဲ့29ရာခိုင်နှုန်းသာရရှိခဲ့တာကြောင့်ဒေါ်လာ632တန်းလိုအပ်နေတာပါမြန်မာနိုင်ငံအပါအဝင်ကမ္ဘာတစ်လွှားကအကြက်တဲတွေအတွက်စာနာမှုအကူအညီတွေအကြီးအကျယ်လိုအပ်နေတယ်လို့လည်းဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးဖီလီပိုဂရန်နီကတတိပေးထားပါတယ်သတင်းပတ်နှစ်ပတ်လောက်သာကြာတော့တယ်2023ခုနှစ်အထိဒေါ်လာတန်း400လောက်လိုအပ်နေတယ်လို့လဲဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ကကမ္ဘာဒုက္ခသည်ရေးရာညီလာခံမှာ၎င်းကပြောကြားခဲ့တာဖြစ်ပါတယ်ဗြိတိန်ဟာမြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးတဲ့ထိတ်တန့်အလှရှင်9နိုင်ငံထဲမှာပါဝင်ပြီး2023ခုနှစ်အတွက်လည်းပေါင်25တန်းကျော်မြန်မာကိုထောက်ပံ့ပေးမယ်လို့လဲကတိပြုထားတာဖြစ်ပါတယ်အိန္ဒိယအစိုးရရဲ့အကူအညီအထောက်အပံ့နဲ့အကောင့်ထဲပေါ်တိဆောက်ထားတဲ့စစ်တွေကလဒန်စိတ်ခံတံတားကိုယာယီပြည်ရင်းစိတ်ခံတံတားအဖြစ်သတ်မှတ်လိုက်ပါတယ်စစ်ကောင်စီရဲ့ရေချောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရဲ့
စီမံစည်းကမ်းချက်တွေနဲ့ညီကံယိုရန်သွားနဲ့မြစ်တွင်းသွားသင်းမောတွေစိုက်ကပ်အသုံးပြုနိုင်ဖို့အတွက်2024ခုနှစ်အောက်တိုဘာလအထိတက်မှတ်လိုက်တယ်လို့အကောက်ခွန်ဦးစီးဌာနရဲ့အမိန့်ကြေညာစာမှာဖော်ပြထားပါတယ်စစ်တွေစိတ်ကမ်းကိုအခုနှစ်မတ်လ9ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးစစ်တွေစိတ်ကမ်းကနေတစဉ်အိန္ဒိယနိုင်ငံအပြင်ဒေတာတွင်းနိုင်ငံတွေနဲ့ပါတိုက်ရိုက်ကုန်သွယ်နိုင်မှာဖြစ်တယ်လို့ဆိုထားပါတယ်အိန္ဒိယမြန်မာကလတန်းမြေဘတ်ဆောင်သုံးတည်ယူပို့ဆောင်ရေးစီမံကိန်းရဲ့တစ်စိတ်တစ်ပိုင်းအဖြစ်အိန္ဒိယကလာရောက်ဆောက်လုပ်ထားတဲ့စစ်တွေမျိုးကစိတ်ကမ်းမှာမြန်မာကုန်တင်သင်းမောတွေကိုစိုက်ကပ်ခွင့်ပြုထားတာဖြစ်ပါတယ်မြန်မာနဲ့အိန္ဒိယနှစ်နိုင်ငံစလုံးကစစ်တွေစိတ်ကမ်းအခြေပြုတိုက်ရိုက်ကုန်သွယ်မှုတွေစတင်ဖို့သဘောတူညီချက်တွေကိုအပြီးသတ်နိုင်ရေးလုပ်ငန်းစဉ်မှာပါဝင်ဆောင်ရွက်နေကြောင်း Financial Express ကပြီးခဲ့တဲ့ဇူလိုင်လကဖော်ပြခဲ့ပါတယ်ဒါပေမဲ့လည်းစစ်တွေနဲ့ကလကတာအကြားတရားဝင်ကုန်သွယ်မှုစတင်နိုင်ဖို့နှစ်နိုင်ငံကံယိုရန်တင်မောပြည့်စွဲရေးဆိုင်ရာသဘောတူညီချက်ကိုလက်မှတ်ရေးထိုးဖို့ဆိုင်းငံ့ထားပြီးနောက်ဆက်တွဲဆောင်ရွက်ချက်တွေကိုလည်းမသိရှိရသေးပါဘူးကလဒန်မြေကြောင့်ဘတ်ဆောင်ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းကိုမြန်မာနဲ့အိန္ဒိယအစိုးရကြောင့်ပြီးခဲ့တဲ့2008ခုနှစ်ကတည်းကသဘောတူလက်မှတ်ရေးထိုးခဲ့ကြပြီး2009ခုနှစ်မှာစတင်ကောင်းထဲပေါ်ဆောင်ရွက်ခဲ့တာပါ။အဲ့ဒီနောက်ဒီနှစ်2023ခုနှစ်အစောပိုင်းမှာနှစ်နိုင်ငံအာဏာပိုင်တွေကတရားဝင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။အဲ့ဒီစိတ်ကမ်းဟာအိန္ဒိယနိုင်ငံရဲ့လမ်းမဆက်သွယ်ရေးခက်ခဲတဲ့ကုန်းတွင်းပိုင်းဒေသတွေအတွက်ဘင်္ဂလားပင်လယ်ဩဂါနီတစ်စင်ရှခိုင်ပြည်နယ်စစ်တွေနဲ့ပလောဝမြို့နယ်တွေကိုဖျက်ပြီးရေလန်းကုန်းလန်းကနေကုန်သွယ်နိုင်မှုရည်ရွယ်ထားတာလည်းဖြစ်ပါတယ်။ဒါကြောင့်အဲ့ဒီစိတ်ကမ်းကနေဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံဘက်ကိုတင်မောတွေအမြန်ဆုံးပြေးဆွဲနိုင်အောင်ဆောင်ရွက်ပေးဖို့စစ်ကောင်စီဘက်ကိုတင်ပြထားတယ်လို့ရခိုင်စီးပွားရေးလုပ်ငန်းရှင်တွေကပြောကြားထားကြပါတယ်။အခုကတော့ဒီကနေ့အတွက်တင်ပြသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပါ။မင်္ဂလာပါခင်ဗျာဒီတစ်ပတ်ရဲ့သတင်းဆောင်မအနေနဲ့အကျန်းဖက်စစ်ကောင်စီကြောင့်မြောက်ဦးကတမိုင်းဝင်စီတွေကြီတင့်ရပြီဆိုတဲ့ခေါင်းစဉ်နဲ့တုံးသက်ပြီးသွားမှာပဲဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ဦးမြို့ကိုအကျန်းဖက်စစ်ကောင်စီကရဟရင်ဘော်ကနေပစ်ခတ်တာကြောင့်ရှေးဟောင်းတမိုင်းဝင်စီပထိုးဖျားတွေဖျက်ဆီးခဲ့တယ်လို့ရခိုင်တပ်တော်အေအေကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။မြောက်ဦးမြို့ကစီပထိုးတွေဟာပုဂံဖျားတွေထက်ပိုပြီးတော့ရှေးကြပြီးတကယ်ကိုအဖို့မဖြစ်နိုင်တဲ့သမိုင်းဝင်စီရီပထိုးတွေဖြစ်ပါတယ်။ရခိုင်ပြည်နယ်ဟာတာယံလှပတဲ့ကမ်းခြေတွေကြောင့်နာမည်ကျော်တဲ့အပြင်သမိုင်းဝင်စီရီပထိုးတွေရှိတဲ့မြောက်ဦးမြို့ရှိနေတာကြောင့်လဲရခိုင်တိုင်းသားတွေကဂုဏ်ယူကြရပါတယ်။အခုတော့အကျန်းဖက်စစ်ကောင်စီရဲ့လက်ချက်နဲ့အဖို့မဖြစ်နိုင်တဲ့သမိုင်းဝင်စီရီပထိုးတွေပျက်စီးကြရပြီဖြစ်ပါတယ်။ဒီတဲ့ရင်ဟာအကျန်းဖက်စစ်ကောင်စီတက်တွေလို့ရိုင်းဆိုင်နေအတွက်ဘာမှခံစားရမှာမဟုတ်ပေမဲ့လူစိတ်ရှိသူတွေအတွက်တော့အလွန်စိတ်ထိခိုက်စေမှာဖြစ်ပါတယ်။အကျံဘက်စစ်ကောင်စီဟာနိုင်ငံတကာစစ်ဥပဒေစစ်သားကျင့်ဝတ်တွေကိုချိုးဖောက်လာခဲ့တာအာဏာစသိမ်းစဉ်ကတည်းကနေဒီနေ့အထိပဲဖြစ်ပါတယ်။အကျံဘက်စစ်ကောင်စီလက်ချက်နဲ့တမိုင်းဝင်ခရစ်ယာန်ဘုရားကျောင်းကြီးတွေဇေဒီပထိုးတွေပျက်စီးခဲ့ရတာအများအသိပဲဖြစ်ပါတယ်။တစ်ဖက်မှာတော့အကျံဘက်စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ဟာတာနာပြုမင်းအမိခံပြီးကမ္ဘာညံတော်အမြင့်ဆုံးဆိုတဲ့ဘုရားကြီးကိုကျက်တန်းမောင်းများစွာအကုန်ကြခံပြီးနေပြီးတော့မှတည်ခဲ့ပါလေ။သွေးစွန်းနေတဲ့လက်နဲ့ဘုရားတည်တဲ့သူအနေနဲ့တမိုင်းဝင်စီရီပထိုးတွေကိုဖျက်ဆီးနေတာတကယ်တော့သိပ်မဆန်းလာပါဘူး။စန်းနာကမြမစစ်အစိုးရအဆက်ဆက်ကိုကြည်လိုက်ရင်လက်ရှိအာဏာယူနေတဲ့အကျန်းဖက်စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ဟာအမိုင်မဲဆုံးနဲ့အယုံညံ့ဆုံးလို့တောင်ဆိုနိုင်ပါလေ။ဘာကြောင့်လဲဆိုတော့အရင်စစ်အစိုးရတွေလက်ထက်ကတည်းကတမိုင်းတန်မိုးရှိတဲ့ဇီရီပထိုးတွေကိုရေရရချီတယ်ဆိုတဲ့ခေါင်းစဉ်အောင်မှာတနည်းနည်းနဲ့ဖျက်ဆီးခဲ့ကြပေမဲ့ဖျားကိုကြည်တင်လောက်တဲ့အထိလောက်တာမျိုးတော့မရှိတာသေးကြပါဗျ။အရင်နာဖအစိုးရလက်ထက်ထောင်လင်းချီကဲဗိုလ်ချုပ်ကြီးခင်ကျွတ်ဆိုရင်ပုဂံဖျားတွေကိုထိတင်တာမျိုးတွေလုပ်ခဲ့သလိုဗိုလ်ချုပ်မူကြီးတန်းရွှေကတော့ထုံးတင်ကန်းနဲ့တပ်ပယ်လာတဲ့တမိုင်းဝင်ကောင်းမှုတော်ဇီရီတော်ကြီးကိုရွှေတင်ကန်းကတ်တယ်ဆိုပြီးရွှေစည်းတွေထုတ်လိုက်ပါဗျ။အမျိုးသားဒီမိုကရေစီအစိုးရလက်ထက်ကထုံးတင်ငန်းပြန်ကက်လိုက်လို့အခုအရင်တိုင်းအဖြူရောင်ပြန်ဖြစ်သွားပါပြီ။ဗိုလ်ချုပ်ကြီးခင်ညွန့်တို့ဗိုလ်ချုပ်မကြီးတန်းရွှေတို့ကတမိုင်းတန်မိုးကိုမသိနားမလဲပဲတိုင်းပြည်ကိုအုပ်ချုပ်တာငါဘာလို့လို့ဖြစ်တယ်ဆိုပြီးတော့စိတ်ကူးတဲ့ရလောက်ကြတာဖြစ်ပါတယ်။လက်ရှိစစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကတော့
တမင်တသက်ရုပ်မာတာလို့ပြောလို့ရပါတယ်အကျန်းဖက်စစ်ကောင်စီကောင်းဆောင်မင်းအောင်လိုင်လက်ထက်မှာဇေဒီပထိုးတွေပုံတော်ကြီးကျောင်းတွေဖះကျောင်းတွေအပြင်မြမရိုးရအမွေနင်းလို့ပြောလို့ရတဲ့ရက်ကန်းစင်တွေကိုမီးရှို့ဖျက်ဆီးတာမျိုးတွေပါလုပ်ခဲ့တာဖြစ်ပါတယ်အကျန်းဖက်စစ်ကောင်စီကောင်းဆောင်ဟာသူ့အာဏာတည်မြဲဖို့တခုတည်းအတွက်သူတပ်သားတွေရဲ့အသက်ပေါင်းများစွာကိုစည်းတဲ့အပြင်ပြည်သူလူထုကိုရန်သူလိုသဘောထားပြီးရရက်ဆက်ဆက်တပ်ဖြတ်နေတာဖြစ်ပါတယ်။တမိုင်းတံမို့မပြောနဲ့စစ်သားကျင့်ဝတ်လူကျင့်ဝတ်ဘာမှမသိတဲ့အရင်းဆိုင်တွေရဲ့လက်ထဲကမလွတ်မြောက်သေး၍တံမိုးရှိတဲ့မြန်မာနိုင်ငံသားတွေကမြန်မာတမိုင်းအမွေအနှစ်တွေပါပျက်စီးဆုံးရှုံးနေဦးမှာဖြစ်ကြောင်းဖော်ပြပေးလိုက်ရပါတယ်ခင်ဗျာ။ရင်သုံးသက်ချက်ပြီးမှာတော့ဒိမတဆင့်ကုဆတ်တတိယောဂအကြောင်းကိုပြောပြထားတယ်။ကျမသူတာလူမှုဘဝအစီအစဉ်ကိုနားဆင်ရမှာပါ။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမသူတာလူမှုဘဝအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့လင်းကနေတဆင့်ကုသတတဲ့ယောဂရဲ့အကြောင်းကိုဆွေးနွေးတင်ဆက်သွားမှာပါ။ဒီအစီအစဉ်မှာပါဝင်ဆွေးနွေးဖို့အတွက်ဒေါက်တာဖြိုးတီဟာကိုမှုတော်နဲ့အတူဖိတ်ခေါ်ထားပါရရှင်။ဟုတ်ကဲ့ပါဆရာမင်္ဂလာပါ။ဟောမင်္ဂလာပါညီမရေ။ဟုတ်ကဲ့ပါဆရာ။ပထမဆုံးအနေနဲ့ကတော့လင်းကနေတဆင့်ကုသတတဲ့ယောဂရီကဘာတွေလဲပေါ့နော်ဆရာ။နောက်တစ်ခုကအဲ့ယောဂရီရဲ့မှာဆိုလို့ရှိရင်ရောဘယ်ယောဂါကအဖြစ်များဆုံးဖြစ်လဲဆိုတာကိုလည်းပြောပြပေးပါအောင်ဆရာဟုတ်။ဟုတ်လင်းကတဆင့်ကုသတဲ့ယောဂဆိုတာကတော့ကျွန်တော်တို့ယောဂပိုးရှိတဲ့လူနဲ့ပေါ့လေနော်အကာအကွယ်မဲ့လိမ်ဆက်ဆံပြီးလိုက်တဲ့အခါမှာတယောက်ကတယောက်ကူးဆက်သွားကြတဲ့ယောဂပိုးတွေကိုဒါလေယာတဆင့်ကူးဆက်တဲ့ယောဂဒီလိုကျွန်တော်တို့ပြောပါတယ်ပေါ့နော်အဲ့တော့ဘာတွေကိုပြောတာလဲဆိုရင်တော့ဒါအားလုံးသိတဲ့ HIV နဲ့ပတ်သက်တဲ့ HIV ယောဂပိုးပေါ့နော်ပြီးတော့လည်းဆိုအသက်ရောင်သွား B ပိုး C ပိုးပေါ့နော်ဒါတွေကျွန်တော်တို့ရှိမယ်နောက်ပြီးတော့ဒါတော့ရှင်နောက်တစ်ခါတော့ကာလာသာယောဂပိုးတွေနောက်ပြီးတော့ရှေ့အပိုင်းမှာကျွန်တော်ပြောခဲ့တဲ့HPV ပေါ့နော် Human Papilloma Virus ပေါ့ဒီ virus ကအမျိုးသမီးဆီကိုကူးစက်သွားရင်အာနှစ်ကာလကြာလာတဲ့အခါမှာသင်္ကောင်းကင်ဆာဆီကိုပြောင်းသွားတတ်တယ်ပေါ့နော်နောက်ပြီးတော့လေယံကမှရေယုံပေါက်တာတော့ကြက်လို့ပေါက်တာတော့နော်နောက်ပြီးတော့ဂနိုပေါ့နော်ဒီ syphilis ဖြစ်တာတော့ဒါတွေအကုန်လုံးကိုကျွန်တော်တို့ကအာလေယံတစ်ဆင့်အာကူးစက်တဲ့ယောဂါတွေလို့ကျွန်တော်တို့ပြောပါတယ်ခင်ဗျပေါ့ဟောဟုတ်ကဲ့ဆရာနောက်ထပ်တစ်ခုကကြတော့အများဆုံးတွေ့ရတတ်တဲ့ယောဂါလက္ခဏာတွေကဘာတွေလဲဆိုတာကိုသိပြစေဆရာဟုတ်ဘလို့လက္ခဏာတွေအတွေ့ရများတယ်လဲဆိုတော့ကျွန်တော်တို့ဝင်သွားတဲ့ပိုးပေါ်မှာမူတည်တာပေါ့နော်ဥပမာအဖြစ်ထားပါတော့အသေးအောင်တော့ B ပိုးစီပိုးလို့ဆိုရင်တော့ကာလာတာရှိဖြစ်လာတဲ့အခါမှာအသေးချောက်တာတော့အသေးကင်ဆာတို့ဒီလိုမျိုးတွေအဆင့်ထိဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ HIV ပိုးလို့အားမျိုးကြတော့သူကခုခံအောင်ကြာစင်းစီတဲ့ယောဂပိုးဖြစ်တယ်ပေါ့နော်အဲ့တော့သူကခန္ဓာကိုယ်ရဲ့ဝင်သွားတဲ့ခြေချင်းလည်းဝုန်းတိုင်းတဲ့လက္ခဏာမပြဘူးပေါ့နော်လက္ခဏာမပြဘဲနဲ့တပိပိနဲ့ကိုယ့်ရဲ့ကိုယ်ခံရစနစ်ကကြာလာတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီပြန်ပါမှာကျွန်တော်တို့ပုံဝင်ချက်မှာ virus ပိုးတွေ yoga ပိုးတွေရှိတယ်လေနော်ဒါပေမဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကကိုယ်ခံကောင်းတဲ့ခါကျတော့ဒါတွေကိုသူကတိုက်ထုတ်နိုင်တာပေါ့နော်ဒါပေမဲ့လူတစ်ယောက်က HIV ပိုးဝင်သွားလို့ဒီနေ့နဲ့ခုခံအားကျလာပြီဒါကိုကျွန်တော်တို့ခေါ်တာတော့ AIDS လို့ပုံမှန်ပြီးမှာတော့ခေါ်တာပေါ့နော်2 out of X လို့သုံးခေါ်ပေါ်ကြတယ်ပေါ့ဒါပါတော့ AIDS ပဲဖြစ်ဖြစ် X ပဲဖြစ်ဖြစ်အဲ့တော့ဒါခုခံအားကျဆင်းတဲ့လက္ခဏာပေါ့နော်ကုကံအားကြီးကျလာပြီဆိုတဲ့ခါမှာဒါ TB ဖြစ်လာမယ်ဟောစားစားတော့ကပါမဟုတ်တဲ့ပိုးလေးဝင်သွားတာနဲ့သူကဝမ်းပြောင်းဝမ်းလျှော့ဖြစ်မယ်ဒါမျိုးတွေပေါ့နော်ဆိုတော့အဲ့ဒါနဲ့သူကကုကံအားကြီးကျလာရောဂါပိုးလေးဝင်ပြီးတော့မသိတာတည်ဆုံးတာပေါ့လေနော်ဆိုတော့အဲ့တော့ဒီလိုပုံစံမျိုးပေါ့သူကကာလကြာတဲ့ယောဂါဒီလက္ခဏာတချို့ဆိုယောဂါလက္ခဏာမပြသေးတော့မသိသွေးမစင်မစင်မသိဒါကြောင့်မလို့ဒါသွေးမှန်မှန်ဆေးဆေးလို့ကိုကအန်တီရဲရှိတဲ့အပြုပိုးတစ်ခုခုလုပ်ထားတယ်ပေါ့နော်ခုနကလောအကာအကွယ်မဲ့လေးဆက်ဆံမှုတွေပေါ်နေတယ်လို့ထားရဆိုလို့ရှိရင်ဒါတွေကိုစောစစ်စီဒါသွေးစစ်ဖို့လိုအပ်တယ်လို့ဒါကြောင့်ကျွန်တော်တို့ကပြောတာပေါ့နော်ဆိုတော့အခုခေတ်ဆိုရင်ဆေးပညာတွေကတိုးတက်လာတော့ဒီ virus ကောင်းပေါ့နော် HIV ပိုလုံးဝမရှိတော့တဲ့အထိအာကုသလို့ရတဲ့အနေအထားသွေးစစ်စီလို့မရတော့ဘူးနော်သွေးစစ်လို့ကိုရှာတော့မတွေ့တော့တဲ့အနေအထားထိရောက်လာပြီအဲ့လိုမျိုးဆိုရင်ဒါသူများစီတော့မကူဆန်းနိုင်တော့ဘူးဆိုပြီးတော့မှဒါပြောလာကြတယ်ပေါ့နော်ဆိုဒီလိုအနေအထားထိရောက်လာတဲ့အခါမှာကိုကစောစစ်တိပြီးတော့စောစစ်စီဒါလိုအပ်တဲ့ကုသမှုခံယူမယ်ဆိုရင်စင်ပြေနိုင်လောက်တဲ့အနေအထားဖြစ်လာပြီပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုကမိတ်လျော့ပဲဒီလိုပဲနေမယ်ဆိုရင်ခုချိန်မှာဒီ virus ကိုကရှိနေတယ်အဲ့တော့ကိုဒီပြေခုခံအားကြီးကြလာမှတိမယ်ဆိုလို့ရှိရင်ဒါကိုအနေနဲ့လည်းအချိန်နှောင်းတာပေါ့နော်အဲ့ကြားတဲ့သူများစီကိုကူဆက်သွားနိုင်တယ်ပေါ့
နော်ဆိုတော့အဲ့လိုလက္ခဏာလေးပြီးတော့ quarter day ပေါ့နော်ခုနသင်ကောင်းကင်ဆာဖြစ်စီရဲ့ virus ကိုဆိုရင်သူကအမျိုးသားတွေမှာကြတော့ဒီကျွန်တော်တို့တချို့ဒီမျိုးကွဲနံပါတ်တွေဝင်သွားလို့ရှိရင်သူကကြွလို့ဖြစ်တာတွေပါဖြစ်တယ်။နောက်ခုနလိုရလင်းကမှရေရင်ပေါက်တာတွေပါဖြစ်တယ်။မျိုးသမီးတွေမှာကြတော့သင်ကောင်းကင်ဆာဆိုလည်းခုန HIV လိုပဲသူက HIV တက်တော့ကာလကြာပြီးတော့နော်15နှစ်နှစ်နဲ့ဆက်လောက်နေမှသင်ကောင်းကင်ဆာဖြစ်နေသူကပြောင်းသွားတာပေါ့နော်။ဒါကြောင့်မှလည်းသူကပြောင်းပြောင်းသွားနေဆိုတော့အာမတူဘူးပေါ့နော်ဝင်သွားတဲ့ပိုးပေါ်မှာတည်တာပေါ့နော်နောက်ကာလာသာယောဂါလိုဟာမျိုးတွေဆိုလို့ရှိရင်တော့ဟိုလင်းကမှအနာတွေပေါက်တာတော့နော်အမျိုးသမီးတွေမှာဆိုရင်မိမကိုရားရင်နာတော့အဖြူစင်းနာတော့အနက်နာတော့နော်အဲ့တော့အဖြူစင်းတိုင်းကာလာသာယောဂါတော့မဟုတ်ဘူးဒါပေမဲ့အာကာလာသာယောဂါအနေနဲ့လည်းလက္ခဏာတစ်ခုအနေနဲ့လည်းအဖြူစင်းနာတယ်အနက်နေမှာနာတာပေါ့နော်ဒါတွေဖြစ်တတ်တယ်နောက်လင်းတန်းထိတ်ကနေပြည်ရထွက်တာတွေစီးသွားရင်နာတာတွေနော်နောက်မိမကို1 by out by by out byအင်းမြင့်တဲ့နာကျင်ကြိုက်ခဲ့တာလေနော်ဒါပေါင်ချံအကျစ်ထွက်တာလေဒါရီရတာကာလာသာယောဂါတွေကိုယ်ပြီဆိုလို့ရှိရင်တွေ့ရတဲ့လက္ခဏာတွေပေါ့နော်အဲ့တော့ပြောစင်တာကတော့လေယံတစ်ဆင့်ကူးဆက်တဲ့ virus ပိုးတွေအများကြီးရှိတယ်ဒါကလည်းလို့ HIV လို့ B ပိုးလို့ C ပိုးလို့အသင်ကောင်းကင်ဆာဖြစ်စေတဲ့ပိုးဒါရီရကျတော့နည်းနည်းကာလာလည်းကြာတယ်လက္ခဏာပေါ်လာမှတည်တာပေါ့နော်ပုံစံကွဲလေးတွေပေါ့ဟိုက B ပိုးလို့ C ပိုးလို့ဆိုတာအသေးကိုတော့ပြီးတော့မှထိတိုက်တဲ့ဟာပေါ့နော်ဆိုတော့ HIV ဆိုရင်ကာလာကိုခံအဆင်ကိုတိုက်တာပြောပေါ့နော်တခြားဒီကာလာသာယောဂါပိုးတွေကတော့သူကလက္ခဏာပိုးပြီးတော့မြင်မြန်ပြတတ်တယ်ပေါ့နော်ဒါတော့မှမမျိုးသားမျိုးသမီးရှင်ရင်မျိုးသမီးတွေမှာပိုးပြီးတော့လက္ခဏာတွေ့ရတာ ਨੇ မျိုးသမီးရဲ့လိင်ကစိတ်ပိုင်းမျိုးပွားရင်ကစိတ်ပိုင်းတွေကအတွင်းထဲမှာရှိတာပေါ့နော်အဲ့တော့အချို့မျိုးသမီးတွေဆိုအဖြူစင်းလို့ဆင်းနေမှာမသိတာရှိတတ်တာပေါ့နော်ပိန်ကောင်းရောင်လို့ရောင်နေမှာမသိတာရှိတယ်စေကန်းလာပြလို့တခြားကြီးရွက်ချက်နေပေါ့နော်ဥပမာတိန်နဲ့ပစ္စည်းထဲဝို့လို့ကတော့လာပြရင်နေမှာသူပိန်ကောင်းကြည့်လိုက်မှာရောင်ရမ်းနေရတော့ဒါတွေကျွန်တော်တို့ရှိတတ်တာပေါ့မျိုးသားရဲ့လိင်ကကျတော့အပြင်ပိုင်းမှာဆိုတော့သူတို့ကတီထွင်လည်းတီတယ်အနာဖြစ်နေလည်းတီတယ်ကြွလို့ပေါက်နေလည်းတီတယ်ပေါ့နော်စီးသွားလို့နာကျင်နေလည်းသူတို့တီတယ်ပေါ့နော်ဆိုတော့အဲ့တော့ကာလာသာယောဂါတွေရဲ့လက္ခဏာကတော့ရှေ့ရခုနပြောတဲ့ virus ပိုး HIV တို့ပါတော့ B ပိုးလို့ C ပိုးလို့နဲ့ရှင်းလိုက်ရင်တော့မြင်မြန်ဆန်းဆန်းလက္ခဏာတီရတယ်အဲ့တော့တီရပြီဆိုတော့လည်းဆရာဝန်စီကိုတွားပြီးတော့စိတ်ကူတမှုခံယူဖို့လိုပါလိမ့်ဟုတ်ကဲ့ပါဆရာနောက်ဆုံးမိကွာကြတော့ဘလို့လူတွေမှာအဖြစ်များလဲနောက်တစ်ခုကဘလို့ကာကွယ်ရမလဲဆိုတာကိုလည်းပြောပြပေးပါဦးဆရာဘလို့လူတွေမှာတွေ့ရများလဲဆိုရင်တော့အကာအကွယ်မဲ့လိင်ဆက်ဆံမှုပြုလိုက်တဲ့လူတိုင်းမှာဖြစ်နိုင်ခြင်းများတာပေါ့နော်အဲ့မှာမှဒီလိင်လုပ်ငန်းနဲ့အသက်မွေးတဲ့ပြည်ထောင်စုမျိုးသမီးတွေဆိုရင်တော့ပို့ပြီးတော့မှဖြစ်နိုင်ခြင်းရှိတာပေါ့နော်နောက်ပြီးတော့လိင်ရတဆက်ကူးဆက်တယ်ဆိုပေမဲ့သူကသွေးရတဆင်နဲ့လည်းကူးဆက်တတ်တာရှိတယ်ဆီတိုအက်ကနေလည်းကူးဆက်တတ်ရှိတယ်ဒါမျိုးရစ်စစ်သုံးတဲ့တွေဆိုရင်လည်းဒါကူးဆက်နိုင်ခြင်းရှိတာပေါ့နော်ဆိုတော့အဲ့တော့ဟိုအားလုံးကတော့သတိထားတဲ့လားပဲဘာလို့ဆိုတော့ကျွန်တော်ဒီဘက်ခင်မှာဆိုရင်ဒါတိကျမယ် one night stand ဆိုတာမျိုးတွေဖြစ်လာကြပြီပေါ့နော်သူလည်းကိုမသိကိုလည်းသူမသိဒီလိုနေထားမျိုးနဲ့လည်းဆက်ဆံကြတဲ့အချိန်မှာဒါကျွန်တော်တို့ဟိုကိုယ်ရွေးချယ်မှုနဲ့ကိုပေါ့နော်ကျွန်တော်ဘာမှမချက်မပေးလို့ဒါပေမဲ့ကာကွယ်မဲ့လိင်ဆက်ဆံဟိုရုပ်ကလေးကြည့်လိုက်တာနဲ့ဘာမှတိုင်းမရှိတော့ပါဘူးလို့ထင်ပြီးတော့လိင်ဆက်ဆံပြီးလိုက်တဲ့အခါမှာသူ့စင်မှာမျက်မတော်အစားဒီပိုးရှိနေကိုယ်စီရောက်လာနိုင်တယ်ပေါ့နော်အဲကြောင့်ဘလို့လိင်ဆက်ဆံမှုပဲလုပ်ပြီးဖြစ်စေကွန်ဒုံသုံးဖို့ကျွန်တော်တိုက်တွန်းရခြင်းဖြစ်တယ်ပေါ့နော်အဲဒီမှာကျွန်တော်တို့အင်တောင်တဲ့မျိုးသမီးတွေနောက်တာမန်မင်းကလေးဆိုလေဒီ virus ပိုးတွေကိုယ်စီရောက်လာနိုင်မယ်လို့ဘယ်တော့မှပြောလည်းမထားဘူးပေါ့နော်ဒါမဲ့လည်းကိုယ့်ယောက်ျားကိုယ့်ရည်စားကခုနလိုပြည်ထောင်စုမျိုးသမီးတွေတွားပြီးတော့ကာကွယ်မဲ့လိင်ဆက်ဆံထားတယ်ဆိုရင်အဲ့ပိုးကသူတို့စီရောက်လာမယ်အဲ့သူတို့စီကနေတဆင့်ကိုယ့်စီကိုရောက်လာမယ်နော်ဒါကြောင့်မလို့သမီးစားဆောင်ရွက်ရေးအိမ်တောင်တယ်လီပြင်ဖြစ်လင်ကစားကွန်ဒုံသုံးတာကတော့ကျွန်တော်တို့စိတ်ချရဆုံးပဲနော်အဲ့တော့ဘလို့မှကိုမသုံးချင်ဘူးကိုယောက်ျားလင်မယားယုံတယ်ဆိုလဲသဘောပေါ့နော်ဒါပေမဲ့တော်တော်ဆအကာအကွယ်မဲ့လင်ဆက်ဆံမှုလုပ်ခဲ့တယ်ဆိုပုံမှန်လည်းပြောတာမျိုးရှိနိုင်ရင်တော့လည်းကောင်းတယ်အဲ့လိုမျိုးလည်းမလုပ်နိုင်ဘူးမပွင့်လင်းဘူးကိုဆက်ဆံပြီးခဲ့တာလည်းရှိတယ်ပြန်လည်းမပြောချင်ဘူးကွန်ဒုံလည်းမသုံးဘူးဆိုရင်တော့ဒီရယောဂပိုးကြီးကကူးဆက်နိုင်တယ်ပေါ့နော်ဟုတ်ကဲ့ပါအခုလိုမျိုးမိကောအလုံးကိုစိတ်ရှိရှိနဲ့ဖြည့်ချပေးသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နော်ဆရာဟုတ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်လင်ရနေတဆင့်ကုဆတ်တဲ့ယောဂရီအကြောင်းကိုဒေါက်တာဖြိုးတီဟာကနေပြီးတော့ဆွေးနွေးတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကျွန်တော်တို့မြစီမရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်မတွေ၊ဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေဗျာ။မြစီမရေဒီယိုရဲ့ဒီကနေ့မနေ့အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစစ်အာဏာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့
မြစီမရေဒီယိုအဖွဲ့သားတွေကဆူတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေတဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေခင်ဗျာ